င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျန်းဖို့ပါတီကိုမဲပေးမဲဆွယ်နေတဲ့တရုတ်ဆောင်နေအောင်ကစစ်တပ်အနေနဲ့တိုင်းပြည်ကိုမတည်ငြိမ်အောင်လှုပ်သူမှန်သမျှကိုအကုန်တပ်ပြစ်ရမယ်လို့ပြောပါရယ်။ပေါင်းတလင်မြို့လမ်းဆောင်မှာကျန်းဖို့ပါတီမဲဆွယ်ဆိုင်းဘုတ်လေတိုက်လို့လဲကျသွားတာကိုဟားတိုက်ရင်မောခဲ့တဲ့ပြည်သူတို့ကိုရွေးကောက်ပွဲနှောက်ယှက်မှုနဲ့ဖမ်းဆီးတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ကျန်းဖို့ပါတီကိုမဲပေးရေးမဲဆွယ်နေတဲ့တရုတ်ဆောင်နေအောင်ကစစ်တပ်အနေနဲ့တိုင်းပြည်ကိုမတည်ငြိမ်အောင်လှုပ်သူမှန်သမျှကိုအကုန်တပ်ပြစ်ရမယ်လို့ပြည်တွင်းစစ်လော်ဘီ Telegram Channel တစ်ခုကိုထုတ်ဖော်ပြောဆိုလိုက်ပါတယ်တရုတ်ဆောင်နေအောင်ကသူ့အနေနဲ့စစ်သားသားသမီးဖြစ်တဲ့အတွက်ယူနီဖောင်းမြင်ုံနဲ့တင်ချစ်ခင်ပြီးကျန်းဖို့ပါတီဟာစစ်တပ်ကနေလာတဲ့ပါတီဖြစ်တဲ့အတွက်ကျန်းဖို့ပါတီကိုချစ်ခင်တယ်လို့လည်းဆိုပါတယ်ပါတီမဲဆွယ်စည်းရုံးရေးတွေမှာကျန်းဖို့ပါတီကိုချစ်တဲ့အတွက်ကျန်းဖို့အင်ဂျီအုပ်ထုပ်ကိုမိမိဆန္ဒရဝတ်ဆင်လာတာဖြစ်တယ်လို့စစ်တပ်အနေနဲ့တိုင်းပြည်ကိုမတည်မငြိမ်ဖြစ်အောင်လုပ်သူမှန်သမျှကိုလည်းအကုန်တပ်ပြစ်ရမယ်လို့နေအောင်ကပြောပါတယ်ကျန်းဖို့ပါတီအာဏာရလာခဲ့ရင်တိုင်းပြည်တည်ငြိမ်အေးချမ်းသွားမယ်ဆိုတာဟာတေချာနေရလို့လည်းနေအောင်ကအခုလိုပြောပါတယ်အဲ့လိုလေပြည်တော်ပြန်ခိုင်ရေးဖွင့်ဝေးအတင်းကိုချစ်တယ်သူများကိုခိုင်းလို့မဟုတ်ချစ်လို့ဝတ်တာကျွန်တော်နိုင်ရဲခိုင်ရတယ်မရှိဘူးကျွန်တော်စောပြောသလိုပေါ့အခုပြည်ခိုင်ဖြိုးပြောတဲ့ပြည်ခိုင်ဖြိုးပေါ့ဗျာပြည်တော်ပြန်ခိုင်ဝင်ဝေးတင်းဘယ်ရလာလဲ where this come from ထပ်မတော်လာတာနိုင်ငံတကာမှာ international မှာကြီးလိုက် every country တမတော်မရှိတဲ့နိုင်ငံရှိလားအဖြစ်ဒါပဲဒီမင်းဆိုင်သိတယ်ဗျာပြောမောတယ်ဟုတ်ကဲ့ကိုဘယ်ကောင်7ကောင်လွတ်သေးတယ်ခင်ဗျားလေပြန်ပြုတ်ပေးရလာလေအခုတားအောင်မေးတယ်လေပြန်ပြုတ်စီ come from the military တမတော်လာတဲ့အဖွဲ့အစည်းများတယ်လူတွေပဲတမတော်မကဝဲအခုလူတွေဘဝပြက်ကုန်ပြီခင်ဗျာဒါပြောတော့ဘူးလေကျွန်တော်တို့စစ်သားသားသမီးလေယူနီဖောင်းမြင်ချစ်တယ်လေသေဖို့ဆဲတဲ့ကောင်သေကြဖို့ပြန်95နှစ်ရွယ်တွင်စင်မတက်လိုက်မယ်ချောင်းတော့မလုံးနဲ့ပေါ့နော်ချောင်းလို့ကြောက်လို့ပြောတာမဟုတ်ဘူးနောက်သူများမသိအောင်လုပ်တယ်ဆိုတာအချောက်ဘာပဲဖြစ်ကျွန်တော်ပြောတာရခိုင်လည်းချစ်တာဒါပေမဲ့ရခိုင်မကောင်းတာလို့တော့ချစ်စရာအကြောင်းမရှိဘူးမွတ်စလင်လည်းချစ်ရမယ်ကျွန်တော်နိုင်ငံမှာနေတာကျွန်တော်တို့ကအင်ရှင်သူကဧည့်တယ်တဲ့အောင်နေရဒါဆရာတော်ကြီးပြောရတာကျွန်တော်ပြောတာမဟုတ်ဘူးနော်အဲ့လိုနေမှအဆင်ပြေမယ်အဲ့ဒီအဆင်မပြေရင်တော့မကောင်းတော့ဘူးဒီတောင်စုတပရမြန်မာနိုင်ငံတော်မှာရှိတဲ့ဘာသာမေးလူမျိုးပြေးဆက်ရှိနေပြေးအကုန်လုံးမဲယုံသွားမဲပေးကြဟိုဟာဟိုပေးပါဒီဟာပေးပါကျွန်တော်မပြောတွားပိုင်ဝင်လည်းမရှိဘူးသူနှလုံးသားထဲကပေးမယ်ဟာအေးအဲ့ပေးလိုက်လို့ရွေးတဲ့လူကတော့လွတ်တော်တဲ့ဝင်သွားတော့မှာအဲ့လွတ်တော်အပေါ်ကနေပြီးတော့ဆိုးဖြတ်လိမ့်မယ်အေးအဲ့ဒါကိုစိုက်တဲ့စဘာကိုရေးရမှာကြည်လို့တီးဖို့နိုင်ငံရေးအခင်းချင်းကတိုင်းပြည်ကိုမငြိမ်အောင်လုပ်တဲ့ကောင်များအကုန်တတ်ရှင်းနေနော်အေးအဲ့ဒါပဲဗျာကျွန်တော်ဒေါသထဲဝင်ပေးရတယ်ဗျာတရုတ်ဆောင်နေအောင်ဟာရန်ကုန်တိုင်းအတွင်းကျန်းဖို့ပါတီရဲ့မဲဆွယ်စည်းရုံးရေးပွဲတွေဆိုင်းပုတ်ဖွင့်ပွဲတွေကိုမကြာခဏဆိုသလိုတယောက်လေးရှိပြီးပွဲတိုင်းမှာကျန်းဖို့ပါတီဝစ်စုံကိုအပြည့်အစုံဝစ်စင်မဲဆွယ်လေးရှိတာကိုလည်းတွေ့ရပါတယ်။နေအောင်ဟာကျန်းဖို့ပါတီအတွက်မဲဆွယ်တာဖြစ်တယ်လို့သူ့ကိုဆဲဆိုလာရင်လည်းဂယုမဆိုင်တယ်လို့လူလူချင်းမကြောက်ပဲစင်ပေါ်မှာတယောက်ချင်းတွေ့နိုင်ပြီးချောင်းပြီးလောက်ကြံမယ်ဆိုရင်အချောက်တာဖြစ်တယ်လို့လည်းသူကပြောပါသေးတယ်။ဒါအပြင်တရုတ်ဆောင်နေအောင်ဟာမွတ်စလင်တွေဟာဧည့်သည်တွေဖြစ်ပြီးအင်ရှင်ဖြစ်သူတွေနဲ့အစင်ပြေအောင်နေထိုင်ရမှာဖြစ်တယ်လို့အဲ့လိုမနေရင်အစင်မပြေဘူးလို့လည်းကြန့်ဖို့နေအောင်ကပြောပါတယ်။ကြန့်ခိုင်ပါတီသတင်းမြေပြောတာကတော့ရုပ်ရှင်တရုတ်ဆောင်တွေကိုမဲဆွယ်စည်းရုံးမှုတွေမှာအသုံးပြုနေရာရက်ပေါင်း60မဲဆွယ်စည်းရုံးရေးပွဲတွေအတွက်ငွေကြေးဓာတ်ရိုက်ပေးချေတာဖြစ်တယ်လို့သက်ဆိုင်ရာတိုင်းနယ်မြို့နယ်တွေလိုက်တရုတ်ဆောင်တဲ့အမှုပညာရှင်တွေကိုခေါ်ယူဝန်းရံခိုင်းဖို့အတွက်ဘတ်ဂျက်တွေချထားပေးထားရလို့လည်းဆိုထားပါတယ်။စီယုံရေးပွဲတွေလိုက်ငှားရမ်းတာမျိုးမဟုတ်ပဲရက်ပေါင်း60ကာလတစ်ခုလုံးတွေတခါတည်းငှားရမ်းလိုက်တာဖြစ်တယ်လို့လည်းကြန့်ခိုင်သတင်းမြေကရှင်းပြပါတယ်။အဲ့ဒါအပြင်စစ်တပ်ကလည်းစစ်တပ်ထောက်ခံတဲ့တရုတ်ဆောင်စုမြတ်သူစာကြော်ရဲအောင်အပါဝင်တရုတ်ဆောင်တွေကိုတန်ချောင်းတင်သွင်းခွင့်သွင်းကုန်ပေါမစ်တွေချထားပေးထားပြီးစစ်တပ်နဲ့ဆိုင်တဲ့ပွဲတွေကိုတက်ရောက်ဖို့စစ်တပ်ကဖိတ်ကြားထားတယ်လို့လည်းသိရပါတယ်ရှင်။ပဲခူးသတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။ပဲခူးတိုင်းပေါင်းတလယ်မြို့လမ်းစုံမှာကျန်းဖို့ပါတီမဲဆွယ်ဆိုင်းဘုတ်လေတိုက်ကလဲကျသွားတာကို
ဟားတိုက်ရင်မောခဲ့တဲ့ပြည်သူတအုပ်ကိုရွေးကောက်ပွဲနှောက်ယှက်မှုနဲ့ဖမ်းဆီးလိုက်တယ်လို့အဲ့ဒီမြို့မှာနေထိုင်တဲ့ပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပါတယ်။နိုဝင်ဘာလ29ရက်နေ့မနေ့10:00နာရီလောက်ကပေါင်းတလဲမြို့လမ်းစုံမှာကြက်ဖို့ပါတီကလွှတ်တော်ကိုယ်စားလှယ်လောင်းတွေရဲ့မဲဆွယ်ဆိုင်းဘုတ်ဟာလေတိုက်ကလဲကျသွားခဲ့တာလည်းဖြစ်ပါတယ်။အဲ့လိုလဲကျသွားတာကိုပေါင်းတလဲမြို့ပေါ်ကပြူစောတီခေါင်းဆောင်ဝင်းစော်ကလာရောက်ကြည့်ရှုပြီးအနီးအနားကပြည်သူတွေကိုဘယ်သူတွန်းလဲတာလဲလို့လိုက်လံမေးမြန်းခဲ့ရမှာအနီးနားကပြည်သူအချို့ကလည်းလေတိုက်ကလဲသွားတာဖြစ်ကြောင်းရှင်းပြကြရလို့လည်းသိရပါတယ်။အဲ့ဒီအချိန်မှာလမ်းမှာဖြတ်သွားတဲ့ဦးအောင်မြင့်ကဆိုင်းဖို့မလဲစီလို့ရေလက်နဲ့ကင်ထားပေါ်လို့စနောက်ပြီးဟားတိုက်ရင်မောခဲ့တာလည်းဖြစ်ပါတယ်။အဲ့ဒါကိုပြူစောတီခေါင်းဆောင်ဝင်းစော်ကရဲကိုဖုန်းဆက်ခေါ်ကဆိုင်းဖို့လဲမှုပေါ်ကိုစနောက်ဟားတိုက်ရင်မောတဲ့ဦးအောင်မြင့်ကိုဖမ်းဆီးခိုင်းခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာလေတိုက်ကလဲကျသွားတဲ့ကြက်ဖို့ပါတီရဲ့မဲဆွယ်ဆိုင်းဖို့ကိုပြူစောတီခေါင်းဆောင်ဝင်းစော်ကပြန်လဲစိုက်ထုတ်ပြီးတဲ့နောက်မှာပြူစောတီနဲ့ရဲအချို့ကိုအဆောင်ချထားရလို့လည်းသိရပါတယ်။အဲ့ဒီပြူစောတီခေါင်းဆောင်ဝင်းစော်မှာရဲတပ်ဖွဲ့မှာတာဝန်ထမ်းဆောင်ရအလုပ်ထုတ်ခံရတဲ့ရဲတပ်သားဟောင်းတအုပ်ဖြစ်ပြီးပေါင်းတလဲမြို့ပေါ်မှာကုန်ကားတွေကိုငွေညစ်ဖမ်းဆီးတာလူငယ်တွေကိုစစ်ဗိုလ်တန်းမြေပေါ်တာဆွဲဖမ်းဆီးတာငွေညစ်တာတွေကိုအမြဲလှုပ်ဆောင်နေသူဖြစ်တယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့တောင်ကိုရီးယားနိုင်ငံစိုးမြို့မှာပြုလုပ်တဲ့ R2B နိုင်ငံတကာညီလာခံမှာမြန်မာနိုင်ငံလူ့ခွင့်ရေးအခြေအနေတွေကို NUG ကိုယ်စားလှယ်ရုံးကတင်ပြဆွေးနွေးခဲ့လို့သိရပါတယ်။နိုဝင်ဘာလ25ရက်နေ့နဲ့26ရက်နေ့တို့ကပြုလုပ်တဲ့ R2B နိုင်ငံတကာညီလာခံမှာအမျိုးသားညီညွတ်ရေးအစိုးရကိုရီးယားသမ္မတနိုင်ငံဆိုင်ရာမြန်မာကိုယ်စားလှယ်ရုံးကဆီယနာသိမ်းမှုနောက်ပိုင်းမြန်မာနိုင်ငံလူ့ခွင့်ရေးအခြေအနေတွေကိုတင်ပြဆွေးနွေးခဲ့လို့လည်းသိရပါတယ်။ညီလာခံရဲ့ R2B Case Study in Asia ကဏ္ဍမှာတော့သဘာပတိမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့ခွင့်ရေးအထူးကိုယ်စားလှယ်ဟောင်းရန်ဟီလီကမြန်မာ and the responsibility to protect R2B စာတမ်းနဲ့ NUG ကိုယ်စားလှယ်ရုံးကရုံးတာဝန်ခံဦးဝင်းပုံမောင်က Is it a catastrophe the situation of human rights in Myanmar since the 2021 military coup စာတမ်းတို့ကိုတင်ပြပြီးဆွေးနွေးခဲ့တာဖြစ်တယ်လို့မင်းမြန်ချက်တွေကိုလည်းပြန်လည်ဖြည့်ကြားခဲ့လို့လည်းသိရပါတယ်။ People for Successful Korean Reunification PSCORE နဲ့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့အစည်းတွေပူးတွဲကျင်းပတဲ့R2B ညီလာခံအနှစ်20ပြည့်အထိမ်းအမှတ်မြောက်ကိုရီးယားလူ့ခွင့်ရေးနဲ့ R2B Conference မှာကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်းဘန်ကီမွန်းလဲတက်ရောက်ခဲ့ကလူ့ခွင့်ရေးငြိမ်းချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့အတွက်အလေးထားလှုပ်ဆောင်ရန်အဖွင့်စကားမှာထည့်သွင်းပြောဆိုခဲ့လို့လည်းသိရပါတယ်။အဲ့ဒီညီလာခံမှာအပိုင်း6ပိုင်းခွဲခြားကမြောက်ကိုရီးယားရဲ့လူ့ခွင့်ရေးအခြေအနေနိုင်ငံတကာပါဝင်နိုင်မှုနဲ့R2B ဆက်ဆက်လုပ်ငန်းစဉ်တွေအကြောင်းကိုကဏ္ဍစုံကြကြပြန့်ပြန့်ဆွေးနွေးသွားကြတာကိုလည်းသိရပါတယ်ရှင်။ရန်ကုန်ကသတင်းတပုတ်ကိုတက်ဆက်ပေးကြပါတယ်။ရန်ကုန်တိုင်းကိုညံကုန်းမြို့နယ်တောင်ကုန်းကျေးရွာအုပ်ချုပ်ရေးမှူးမြင့်စောကအမျိုးသမီးတဦးကိုအတင်းအဓမ္မလိမ်ပိုင်းဆိုင်ရာချင်းချောက်အနိုင်ကျင့်ပြီးအဲ့ဒီအမျိုးသမီးကိုရွေးကောက်ပွဲနှောက်ယှက်မှုနဲ့ဖမ်းဆီးကထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့ပြည်ထောင်ကြခံရတဲ့အမျိုးသမီးရဲ့မိတ်ဆွေတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ6ရက်နေ့ကကွန်းချံကုန်းမြို့နယ်တောင်ကုန်းကျေးရွာအုပ်ချုပ်ရေးမှူးမြင့်စောကတရားရဲမှာနေထိုင်တဲ့ NLD ပါတီဝန်ရံသူအမျိုးသမီးကိုချင်းချောက်အဓမ္မပြုကျင့်ခဲ့တယ်လို့လည်းသိရှိရပါတယ်။အဲ့ဒီအမျိုးသမီးကတိုင်ကြားဖို့စ조사တဲ့အခါမှာအုပ်ချုပ်ရေးမှူးမြင့်စော်တဲ့ဇနီးဖြစ်သူကအဲ့ဒီအမျိုးသမီးကိုမဲရုံလုပ်ငန်းနှောက်ယှက်မှုနဲ့အော်တိုဘာလ23ရက်နေ့ကရဲခေါ်ဖမ်းခိုင်းခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အဲဒီနောက်မှာနိုဝင်ဘာလ19ရက်နေ့မှာရွေးကောက်ပွဲနှောက်ယှက်ဖျက်ဆီးတဲ့ပုံမှန်တွေနဲ့အဓမ္မပြုကျင့်ခံရတဲ့ NLD ဝန်ရံသူအမျိုးသမီးကိုထောင်ဒဏ်9နှစ်တရားရုံးကချမှတ်လိုက်တယ်လို့လည်းအဓမ္မပြုကျင့်ခံရတဲ့အမျိုးသမီးရဲ့မိတ်ဆွေကရှင်းပြပါရယ်အဓမ္မပြုကျင့်ခံရတဲ့အမျိုးသမီးရဲ့ခင်မွန်းဟာနိုင်ငံခြားမှာရောက်ရှိနေတာဖြစ်ပြီးအမျိုးသမီးမှာ2010ရွေးကောက်ပွဲကာလက NLD ပါတီကိုဝန်းရံခဲ့သူလည်းဖြစ်ပါတယ်။အဲဒီအချက်ကိုအုပ်ချုပ်ရေးမှူးမြင့်စော်ကအကြက်ကင်က PDF နဲ့ဆက်သွယ်တယ်လို့ဆွဆွဲပြီးစစ်တပ်နဲ့ရဲကိုဖမ်းခိုင်းမယ်ပိုင်ဆိုင်မှုတွေသိမ်းခိုင်းမယ်လို့ဆိုကချင်းချောက်ကအဓမ္မပြုကျင့်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်အုပ်ချုပ်ရေးမှူးမြင့်စော်ကအဓမ္မပြုကျင့်ခံရသူရဲ့တမီးဖြစ်သူကိုပါထပ်မံပြုကျင့်ဖို့စ조사လာတယ်လို့လည်းအဲ့ဒီရွာမှာနေထိုင်သူပြည်သူတွေကပြောပါတယ်ရှင်။
ဒီတကမှာတော့တရင်းသာရီတန်တရချောင်းမြို့နယ်မှာတိုက်ပွဲတွေဖြစ်ပွားနေပြီးအကြမ်းဖက်စစ်တပ်ကပြည်သူ10ဦးကိုလူသားတိုင်းဖြစ်ဖမ်းဆီးကကြေးရွာတွေကိုဇက်တိုင်မိရှို့နေတာကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးနေရတယ်လို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်။နိုဝင်ဘာလ29ရက်နေ့မနက်ပိုင်းကနေစတင်ပြီးတရချောင်းမြို့နယ်ပြင်းဖြူကြီးရွာနဲ့ပြည်တိုင်ရွာအကြားမှာအကြမ်းဖက်စစ်တပ်နဲ့တော်လှန်တပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့တာပါလက်ရှိမှာတိုက်ပွဲတွေရပ်သွားပြီမဲ့လည်းစစ်တပ်ကလက်လက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေပြီးအကြမ်းဖက်စစ်တပ်စစ်ကြောင်းကလည်းပြင်းဖြူကြီးရွာနဲ့ပြည်တိုင်ရွာအကြားမှာပဲရှိနေသေးတယ်လို့လည်းသိရှိရပါတယ်အဲဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာနိုဝင်ဘာလ26ရက်နေ့ညနေပိုင်းကလည်းပြင်းဖြူကြီးရွာကိုဝင်ရောက်စီးနင်းပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့နိုဝင်ဘာလ18ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ကစိတ်ချောင်းရွာသား10ဦးကိုကြေးရွာတွင်ဝင်ရောက်စီးနင်းဖမ်းဆီးသွားလို့လည်းသိရပါတယ်။အဲဒီလိုတရချောင်းမြို့နယ်အတွင်းစစ်ကြောင်းထိုးကရွာတွေကိုမီးရှို့ဖျက်ဆီးနေတာကြောင့်ထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးနေရပါတယ်ရှင်။ဆက်လက်ပြီးတော့စကိုင်းတိုင်းမုံရွာမြို့ပေါ်မှာ2ရက်ဆက်တိုက်အကြမ်းဖက်စစ်တပ်ကလူငယ်40ကျော်ကိုပေါ်တာဆွဲဖမ်းဆီးခဲ့လို့ဖမ်းဆီးကန်လူငယ်တွေရဲ့မိသားစုဝင်တွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါရယ်နိုဝင်ဘာလ25ရက်နေ့နဲ့26ရက်နေ့တို့ကမုံရွာမြို့ပေါ်မှာစစ်တပ်ကနေရောညပါလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးခဲ့တာဖြစ်ပါတယ်လူငယ်40ထက်မနည်းကိုစစ်တပ်ကစစ်မှုထမ်းခိုင်းဖို့အတွက်ပေါ်တာဆွဲဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်စစ်တပ်ဖမ်းဆီးသွားတဲ့လူငယ်တွေဟာအသက်20ကျော်အရွယ်တွေဖြစ်ကြပြီးလူငယ်တွေကိုမုံရွာမြို့ပေါ်ဌာနဆိုင်ရာစုပေါင်းရုံးမှာချုပ်နှောင်ထားပြီးမိသားစုဝင်တွေနဲ့တွေ့ခွင့်မပေးဘူးလို့လည်းသိရပါတယ်အလားတူနိုဝင်ဘာလ20ရက်နေ့ကနေ25ရက်နေ့ထိ6မြို့ပေါ်ရက်ကွက်တွေခီးတဲ့တင်ကားကိန်းနဲ့ခီးတဲ့တင်ကားတွေကိုအကြမ်းဖက်စစ်တပ်ကဝင်ရောက်စစ်ဆေးကလူငယ်18ဦးထက်မနည်းကိုပေါ်တာဆွဲဖမ်းဆီးခဲ့ပြီးဖမ်းဆီးခံရတဲ့လူငယ်တွေဟာအသက်19နှစ်ကနေအသက်24နှစ်အရွယ်တွေဖြစ်ကြပြီးလက်ရှိချိန်မှာပေါ်တာဆွဲဖမ်းဆီးထားတဲ့လူငယ်18ဦးကို6မြို့ပေါ်ကမြို့မရဲစခန်းမှာဖမ်းဆီးထားတယ်လို့လည်းသိရှိရပါတယ်။ဂျပန်စစ်တပ်ကအခုလာမဲ့ဒီဇင်ဘာလမှာစစ်မှုထမ်းအပတ်စဉ်20ကိုဖွင့်လှစ်မှာဖြစ်ပြီးအခုနိုဝင်ဘာလလယ်ပိုင်းကတည်းကရန်ကုန်မန္တလေးအပါအဝင်မြို့ကြီးတွေမှာလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးမှုတွေတောက်လျှောက်ဖြစ်ပေါ်နေတယ်လို့လည်းမြို့နေပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုသတင်းပေးပို့ထားကြပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးကြတဲ့တဲ့တစ်ပုဒ်ကတော့ထိုင်းနိုင်ငံတောင်ပိုင်းဆွန်ခလာခရိုင်ဟက်ရိုင်မြို့နယ်အနီးပတ်ဝန်းကျင်ဒေသတွေမှာအခုရက်ပိုင်းအတွင်းမှာရာသီဥတုဆိုးရွားမှုကြောင့်ပြင်းထန်တဲ့ရေကြီးရေရှမ်းမှုတွေဇက်တိုက်ဖြစ်ပွားနေတဲ့အတွက်ထိုင်းနိုင်ငံတောင်ပိုင်းကရေပေးသည့်မြန်မာရွှေ့ပြောင်းအလုပ်သမားတွေကို NUG အစိုးရအလုပ်သမားဝန်ကြီးဌာနကကူညီထောက်ပံ့ပေးခဲ့တယ်လို့လည်းသိရှိရပါတယ်။ NUG အစိုးရအနေနဲ့ဟက်ရိုင်မြို့နယ်အဲ့ဒီပတ်ဝန်းကျင်ဒေသကရေပေးသည့်မြန်မာရွှေ့ပြောင်းအလုပ်သမားတွေအသက်ရှင်ရပ်တည်ရေးအတွက်မရှိမဖြစ်လိုအပ်တဲ့စံစီတောက်သုံးရေးအသင့်စားအစားအစာတွေနဲ့အခြေခံဆေးဝါးတွေအပါအဝင်အထောက်အပံ့ပစ္စည်းတွေကိုစီမံပေးသက်ဆိုင်ရာဒေသကမြန်မာအတိုင်းဝိုင်းခေါင်းဆောင်တွေအလုပ်သမားသမဂ္ဂတွေနဲ့ပူးပေါင်းကထိရောက်စွာထောက်ပံ့လှူဒါန်းခဲ့တယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခေတ်သတင်းတွေကိုတက်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျမမြပါ။